COVID-19 ရောဂါဟာမိုးရသည်မှာပုံမှန်ဖြစ်ပွားနှုန်းမြင့်တက်နေတဲ့အေးအေးမိဖျားနာရာသီတုပ်ကွေးသွေးလွန်တုပ်ကွေးရောဂါတွေနဲ့လည်းဆင်တူတာကြောင့်အဲ့ဒီကူးစက်ရောဂါတွေကိုလည်းသတိပြုသင့်တယ်လို့ကျန်းမာရေးဌာနကနှိုးဆော်ထားပါတယ်။လက်ရှိမှာမြန်မာနိုင်ငံတွင် H1N1 တုပ်ကွေးရောဂါနဲ့သွေးလွန်တုပ်ကွေးရောဂါတွေလည်းစတင်ဖြစ်ပွားနေပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးတော့သတင်းရယူနေတဲ့သတင်းတောက်မေစုကိုမေးမြန်းကြည့်ပါဦးမယ်ရှင်။ဟုတ်ကဲ့ညီမရေမေစုရေဒီနေ့မှာ COVID-19 ရောဂါပိုးတွေ့လူနာမရှိပေမဲ့လည်းအဲ့ဒီရောဂါနဲ့လက္ခဏာဆင်တူတဲ့ H1N1 လို့နောက်သွေးလွန်တုပ်ကွေးလို့ရောဂါတွေစတင်ဖြစ်နေပြီဆိုတော့လေအဲ့ဒီအခြေအနေကဘယ်လောက်ထိဖြစ်နေလဲပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါမရေဒီနေ့မှာပေါ့နော်ဒါဆိုရင်ရာသီတုပ်ကွေးရောဂါဖြစ်ပွားနေတာဆိုရင်အခုမြန်မာနိုင်ငံတစ်ဝက်မှာ13ဦးတွေ့ထားရဆိုပြီးသိရပါတယ်ရှင်ဒါပေါ့နော်အဲ့ဒီထဲမှာဆိုရင် AH1N1 လို့ခေါ်တဲ့အမျိုးအစားဖြစ်ပွားသူက9ဦးရှိပြီးတော့ AH2 H3N2 လို့ဖြစ်ပွားအဲ့ဒီအမျိုးအစားပေါ့နော်အဲ့ဒီအမျိုးအစားဖြစ်ပွားသူက4ဦးနဲ့ Influenza B ဆိုတဲ့ Influenza Type B ဖြစ်ပွားသူက2ဦးစုစုပေါင်း13ဦးတွေ့ရှိထားရဆိုပြီးတော့သိရပါတယ်ရှင်အဲ့ဒါကတော့ H1N1 နဲ့ပတ်သက်ပြီးတော့ပါနောက်တစ်ခုကကျတော့သွေးလွတ်တုပ်ကွေးတွေကလည်းဒါအခုလောလောဆယ်မှာအရန်ဖြစ်ပွားနေပါတယ်ရှင်အရန်ဖြစ်ပွားနေရဆိုလို့ရှိရင်ဒါကျမိုက်ဝန်ကြီးဌာနထုတ်ပြန်ချက်အရဆိုရင်ဇွန်လ1ရက်နေ့ကနေမေလ16ရက်နေ့အစီအစဉ်ဆိုရင်ဖြစ်ပွားသူက1208ဦးတောင်ရှိပါတယ်ရှင်အဲ့ဒါကပေါ့နော်ရန်ကုန်တိုင်းအပါဝင်ရန်ကုန်မန္တလေးစကိုင်းမကွေးမွန်ပြည်နယ်တွေမှာအများဆုံးဖြစ်နေပြီးတော့ရန်ကုန်တိုင်းမှာဆိုရင်325ဦးရှိနေတယ်ဆိုပြီးတော့သိရပါတယ်ရှင်ဖြတ်ပြီးတော့လည်းတိုက်ဆုံမှုတွေလည်းရှိနေတယ်ဆိုပြီးတော့လည်းသိရပါတယ်ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့လက်ရှိမှာဒီ Fever Clinic ခွင့်ထားတဲ့မြို့နယ်တချို့ကလူနာလာပြတဲ့အခြေအနေတွေမှာရောတုပ်ကွေးဖျားနာလက္ခဏာတွေနဲ့လာပြသူတွေဘယ်လောက်များများရှိနေပါလဲဟုတ်ကဲ့ပါလက်ရှိမှာဆိုလို့ရှိရင်လည်းဒါညီမစုံစမ်းသိရှိရသလောက်ဆိုတချို့မြို့နယ်များများမှာပေါ့နော်အေးအေးမိတုပ်ကွေးလက္ခဏာရင်းနဲ့ဖြစ်ပွားနေတာတွေအဲ့ဒါတွေကိုညီမလာပြကြတာတွေ့ရှိရတယ်ဆိုပြီးတော့ဒါဆရာဝန်တွေကပြောကြားထားတာရှိပါတယ်လောဆယ်အခုညီမနောက်မှရက်နေတာမယန်းကုန်းမြို့နယ်မှာဆိုလဲဒါမယန်းကုန်းမြို့နယ် Fever Clinic ရဲ့တာဝန်ခံပေါ့နော်တာဝန်ခံဒေါက်တာကပြောထားတာဆိုလို့ရှိရင်သူတို့ဆိုရင်ဒါလွန်ခဲ့တဲ့ဇွန်လ2ရက်နေ့ကနေပြီးတော့ဒီ Fever Clinic ကိုစဖွင့်တာပါအဲ့လိုစဖွင့်ပြီးတော့နှစ်ပတ်အတွင်းမှာပဲအယောက်60 90စိတ်ကန်းအောင်လာပြတာရှိနေပါတယ်အဲ့အယောက်60 90ထဲမှာဆိုရင်အယောက်50လောက်ကပေါ့နော်ဖြားနာတဲ့လက္ခဏာတွေနဲ့လာပြပါတယ်အဲ့ဒီထဲမှာဆိုလို့ရှိရင်ဒီမှာလူနာ4ဦးကို COVID-19 တန်တရားနဲ့ပေါ့နော်ဆေးရုံတွေကိုလွှဲပြောင်းပြီးတော့ယောဂဘိုးစစ်ဆေးစီရလို့သိရပါတယ်ဟိုဘက်ကပြန်ပြီးတော့အကြောင်းပြန်လာတာတော့ပေါ့နော်ဒီ4ဦးလုံးက COVID-19 ယောဂဘိုးကင်းစင်တယ်ဆိုပြီးတော့လည်းသိရတယ်ပေါ့နော်အဲ့ဒါကြောင့်မလို့တကွေးယောဂနဲ့ဖြစ်ပွားနေသူတွေမှာလို့ဆိုလို့ရှိရင်လေဒီမှာလာပြတဲ့လူနာ60 90မှာ50ကျော်လောက်ကတော့ကိုယောဂအေးမိယောဂတွေနဲ့လာပြလို့ပြောပါတယ်ကျန်းတဲ့20လောက်ကတော့ဒါစီးကျိုသွေးတို့ပေါ့နော်အဲ့လိုသွေးပေါင်းချိန်တာတို့နောက်ပြီးလို့ရှိရင်ချောင်းဆိုးတာတို့ဘာလို့အဲ့လိုမျိုးအနေထားလေးတွေကိုဒါဆေးလာစိတ်ကောင်လာပြရရှိရဆိုပြီးတော့သိရပါတယ်ရှင်ဟုတ်ကဲ့ဒီမြန်မာတနိုင်ငံလုံးမှာရောရာသီတုပ်ကွေး H1N1 နဲ့သွေးလွန်တုပ်ကွေးယောဂတွေကြောင့်သေဆုံးသူဘယ်လောက်ထိများရှိသွားပြီလဲအဲ့ဒီယောဂတွေဖြစ်လာရင်ရောဘယ်လိုတတ်တော့အောင်နေထိုင်ဖို့လိုမယ်လို့ဆရာဝန်တွေကပြောထားပါလဲဟုတ်ကဲ့ပါအခုဆိုလို့ရှိရင်ပေါ့နော်ဒါမြန်မာနိုင်ငံတဝန်းလုံးမှာ H1N1 ဖြစ်ပွားမှုက13ဦးရှိတယ်ဒါပေမဲ့အဲ့ဖြစ်ပွားသူတွေမှာသေဆုံးသူတော့မရှိဘူးဒါပေမဲ့ဒီ H1N1 ကပေါ့နော်ဒီလိုမျိုးဟိုယောဂပြင်းထန်လာရင်အသက်ရှူလမ်းကြောင်းဆိုင်ရာနဲ့သေဆုံးမှုတွေဖြစ်နိုင်တယ်ပေါ့မနစ်ကဆိုလို့ရှိရင်128ဦးသေခဲ့တယ်ပေါ့နော်အခုဆိုလို့ရှိရင်သွေးလုံတုပ်ကွေးကြောင့်တော့ဒီမြန်မာနိုင်ငံတဝန်းမှာသေဆုံးသူတွေရှိနေပါပြီစုစုပေါင်းပေါ့နော် 1208 ဦးဖြစ်ပွားတဲ့နေရာမှာသေဆုံးသူ8ဦးရှိပါတယ်ရန်ကုန်မှာဆိုလို့ရှိရင်လည်း300ကျော် 325ဦးဖြစ်ပွားတဲ့နေရာမှာသေဆုံးသူ၄ဦးရှိနေပါတယ်သွေးလွန်တုပ်ကွေးကအဲအကြောင်းမို့ပေါ့နော်ဒီယောဂါတွေဆိုဥမာသွေးလွန်တုပ်ကွေးကသေဆုံးမှုရှိနေဆိုသွေးလွန်တုပ်ကွေးအနေနဲ့ပြောရမယ်ဆိုလို့ရှင်ဒီကဆရာမတွေဒေါက်တာတွေဒီပမောက်ခတွေပြောထားတာပေါ့နော်အဲကျမကြီးကဒီပမောက်ခဆရာဝန်တွေပြောထားတာတော့သွေးလွန်တုပ်ကွေးရပေါ့နော်ဒီအချိန်မှာကလေးတွေဘာအကြောင်းကြောင့်ပဲဖျားဖျားပေါ့နော်သွေးလွန်တုပ်ကွေးတန်တရာအနေနဲ့ထားရှိပေးဖို့လိုအပ်တယ်ပြီးတော့အဲ့လိုသွေးလွန်တုပ်ကွေးအတွက်ဆိုလို့ရှင်လည်းကလေးတွေကိုပေါ့နော်များသောအားဖြင့်ကဒီကလေးမိန်ကြည့်မယ်ဆေးကန်းပြမယ်ပြီးလို့ရှင်ဓာတ်ဆိုင်ကိုကြိုတိုက်ထားတယ်လို့ပြောပါတယ်ဒီလိုဓာတ်ဆိုင်တိုက်ထားတာဒီသွေးလွန်တုပ်ကွေးယောဂါလက္ခဏာအတွက်မှားယွင်းမှုမရှိဘူးဒါတေချာတဲ့ပေါ့နော်ဒါကုသမှုမှာနည်းနည်းအဆင်ပြေနိုင်တယ်နောက်ကျမှုတွေမဖြစ်စေတဲ့အနေအထားဆိုပြီးတော့သိရပါတယ်။ဒါဒီတုပ်ကွေးနဲ့ပတ်သက်ပြီးတော့လည်းဒီ H1N1 နဲ့ပတ်သက်ပြီးတော့လည်း H1N1 ဖြစ်ရင်တော့ဒါတို့အနေနဲ့ပေါ့နော် H1N1 အတွက်တတ်တာသေးတဲ့ဆေးတွေပေးတယ်ပြီးတော့လောလောဆယ်မှာတော့ဒီ H1N1 ဆိုတာကပေါ့နော်နောက်ခံအခံယောဂါရှိတဲ့လူတွေအတွက်ဆိုရင်တည်ဆုံးမှုဖြစ်နိုင်တယ်။နောက်ပြီးတော့အသက်ကြီးတဲ့လူတွေ၊ကလေးတွေ၊ကိုယ်ဝန်ဆောင်တွေများသောအားဖြင့်တုပ်ကွေးဆေးတွေက2020တုပ်ကွေးဆေးတွေဆိုလဲထွက်နေပြီ။အဲ့ဒီအတွက်ကြောင့်တုပ်ကွေးကာကွယ်ဆေးတွေကြိုတင်ထိုးထားခြင်းအားဖြင့်ပေါ့နော်ဒါကာကွယ်နိုင်မယ်ဆိုပြီးတော့သိရပါတယ်ရှင်။ဟုတ်ကဲ့ပါအခုလိုပြောပြပေးလို့ကျေးဇူးအများကြီးတင်ပါတယ်မေစုရေဒါကတော့ COVID-19 ယောဂါနဲ့လက္ခဏာဆင်တူတဲ့တုပ်ကွေးယောဂါတွေဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့မေစုကိုမေးမြန်းခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်